ပင်စီရောက်တာနဲ့အရွက်တွေကိုပုတ်တဲ့အတိရိမှန်မှန်မှန်နန်းရှိုက်ကြပါတော့တယ်။ ဆယ်စုနှစ်တွေတိုင်အောင်နေပူကြီးတဲ့ကျိုးကျိုးဆဆလောက်ခဲ့ရတဲ့ရှားလိုက်ဖြစ်ကြောင်းအသက်83နှစ်အရွယ်အဖိုးကမာလီဟာဘတ်မြို့လေးတဲကသူ့ရဲ့ဥယျာဉ်ကျန်ထဲမှာပြောပြခဲ့ပါတယ်။ဆယ်ကျော်တဲ့အရွယ်ကလေးကပင်တရက်တိမျိုးကွဲအစ်မြဖန်တီးနိုင်ရန်ပထမဆုံးအပင်ခိုင်းဆက်ခြင်းကိုစမ်းသပ်ခဲ့ပါတယ်။အမျိုးအစားအစ်ခုနှစ်မျိုးတီးခဲ့တဲ့အပင်တစ်ပင်ကိုပြိုးထောင်နိုင်ခ
ဘူးလို့ပြောပါတယ်သူ့ဘဝမှာပထမဆုံးမျိုးဆက်နိုင်ခဲ့တဲ့တည်ရသည့်မျိုးကွဲတွေကိုဘောလိဝုဒ်တရုတ်ဆောင်နာမည်1994ခုနှစ်မဲဆက်ကြော်ရာပြိုင်ပွဲမှာအနိုင်ရသူရဲ့နာမည်တွေပေးခဲ့ပါတယ်ဝင်ကြီးချုပ်နရန္ဒရာမိုဒီနဲ့နာမည်ကျော်ခရစ်ကတ်ကစားသမားတို့ရဲ့နာမည်တွေကိုလည်းပေးအပ်ခဲ့ပါသေးတယ်ထိုတရသည့်မျိုးကွဲတစ်မျိုးဆိုရင်အလွှာနှစ်လွှာပါဝင်ပြီးကွဲပြားတဲ့အနှံ့ရရှိပါတယ်။လူတွေကမွေးဖွားလာကြပြီးတည်ဆုံသွားကြမှာပါ။တရသည့်တွေကတော့အမဲအမဲရကြံရစ်နေမှာပါ။ဒီတရသည့်ကိုစားလိုက်တိုင်းနာမည်ကျော်ခရစ်ကတ်ကစားသမားကိုတတိယမိကြမှာပါလို့ပြောကြခဲ့ပါတယ်။ပေ30အမြင့်ရှိတဲ့တရပင်ကြီးကခိုက်ခန့်တဲ့ပင်စင်ကြီးရှိပြီးပြန်ကားနေတဲ့အကိုင်းအသက်အရွယ်များဖြင့်အိန္ဒိယရဲ့နေပူတန်အောက်မှာအရေးအဝါရကောင်းကောင်းပေးနိုင်ပါတယ်။လက်ပွေရနှစ်ခုကမတူညီသလိုတရသည့်မျိုးကွဲနှစ်ခုကလည်းမတူညီကြောင်းအရွက်တွေတော့မှမျက်နှာပြင်အနက်မတူညီကြကြောင်းခန်းကရှင်းပြပါတယ်။သူ့ရဲ့ဂိုင်းစံဒီကရှုပ်ထွေးပြီးမျိုးကွဲအကိုင်းခက်တစ်ခုကိုလွှာဖြက်ကထိုးနေရမှအခြားဂိုင်းတစ်မျိုးကိုတိတ်နဲ့ဆက်ထားလိုက်ပါတယ်။ဆက်ထားတဲ့အရာကမကြောသွားပြီဆိုရင်တိတ်ကိုဖယ်ရှားလိုက်ကနောက်ရာသီမှာဂိုင်းအစ်တစ်မျိုးထွက်ပေါ်လာပြီးနောက်နှစ်နှစ်လောက်နေရင်မျိုးကွဲအသီးတစ်ခုတီးလာပါတော့လေ။ခန်းရဲ့အရေးချေးတွေကိုဂုံပြူတဲ့အနေနဲ့2008ခုနှစ်ကအိန္ဒိယအရက်သားအမြင့်ဆုံးဂုံပြူစုကိုပေးအပ်ခဲ့ပြီးအီရန်နဲ့ UAE တို့ကိုလည်းဖိတ်ခေါ်ခြင်းခံခဲ့ရပါတယ်။အိန္ဒိယနိုင်ငံကတည်ရသည့်တင်ပို့မှုအများဆုံးနိုင်ငံဖြစ်ကတကမ္ဘာလုံးမှာတည်ရသည့်ထွက်ရှိမှုရဲ့တဝက်လောက်ရှိပါတယ်။မာလီဟာဘတ်မြို့လေးမှာစိုက်ပျိုးဥယျာဉ်ခြံပေါင်း3000ဟက်တာကျော်ရှိပြီးတနိုင်ငံလုံးစိုက်ခင်းတွေရဲ့25ရာခိုင်နှုန်းများရှိပါတယ်။မျိုးစားအစဉ်ဆက်ပိုင်ဆိုင်လာကြတဲ့ဥယျာဉ်ခြံတွေမှာတည်ရသည့်ကိုအများဆုံးစိုက်ပျိုးလေးရှိပါတယ်။ရာသီဥတုဖောက်ပြန်မှုကိုလေယာသမားများစိုးရိမ်နေရပြီးယခုနှစ်အတွင်းအပူလိုင်းဖျက်ခြင်းကြောင့်စိုက်ခင်း90ရာခိုင်နှုန်းခန့်ပျက်စီးခဲ့ရကြောင်းအိန္ဒိယတည်ရသည့်စိုက်ပျိုးသူအဖွဲ့အစည်းကဖော်ပြခဲ့ပါတယ်။တည်ရသည့်မျိုးကွဲအရေးအတွက်ယောနယ်လာခြင်းနဲ့ပတ်သက်ပြီးခန့်ကစိုက်ပျိုးရေးနည်းပညာများနဲ့ဈေးပေါ်တဲ့မျိုးဩဇာပိုးသက်ဈေးများအသုံးပြုခြင်းတို့ကိုအပြစ်တင်ဝေဖန်လိုက်ပါတယ်။ခန်းကသူ့အနှစ်သက်ဆုံးတရက်ပင်ကြီးနဲ့ပုံမိုနီးစက်တဲ့အိမ်အစ်စ်ကိုရွှေ့ပြောင်းလာခဲ့ပြီးနောက်ဆုံးထွက်တဲ့အထိဆောက်ရှောက်သွားမယ်လို့ပြောပြခဲ့ပါတယ်ရှင်बहुत नुकसान हुआ, बहुत ज़्यादा ही नुकसान इसका हुआ, क्योंकि वो आदमी जो कमाते थे महीने में 20-25 हज़ार, वो आज जो है 10-15 हज़ार में समटे जा रहे हैं। जब आम ही नहीं तो आदमी क्या कराएगा, उनसे क्या काम कराएगा। ये है अभी ने टूटेंगे, थोड़ा मौसम का इंतजार किया जाए, थोड़ी सी मंडी और बढ़ जाए।